dying ကောက်လို့လေခေါ်တယ်ကောက်ညွတ်လို့လေခေါ်တယ်အမျိုးမျိုးခေါ်ကြတယ်ပေါ့နော်အလုံးတိပီတာဖြစ်မှာပါခုတလော Facebook ပေါ်မှာတော်လေးနာမည်ကြီးရယ် New York မှာဒီလိုမျိုးအညွတ်လို့တွားချိုးလို့ရေးဖန်းခံထိတယ်ဆိုတာမျိုးအလုံးတိပီတာမြင်ဖူးပီတာဖြစ်မှာပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ပြောချင်တယ်ဆိုတော့အဲ့ဒီ New York မှာဒီလိုမျိုးအညွတ်တွားချိုးတဲ့နေရာတို့သတင်းမှာရေးထားတဲ့အတန်းဆိုရင်တော့ private land မှာတွားချိုးတယ်land pension ရဲ့ permission မရဘဲနဲ့ပေါ့နော်တွားချိုးလို့အဲ့အကြောင်းရေးဖန်းခံတယ်ဆိုတာမျိုးပေါ့အလုံးတိပီတာဖြစ်မှာပါဒီအမေရိကန်နိုင်ငံကဘာပဲလို့အစိုးရကဥပဒေနဲ့အကုန်လုံးတို့ကောက်ွယ်ပြီးသားဖြစ်တယ်ဥပဒေရဲ့စီမီစီကံရဲ့အောက်မှာကျွန်တော်တို့ကနေပယူတော့လို့ရပါတယ်ပြီးတော့ဒီလိုမျိုးအညွန့်ကိုတွားချုမယ်ဆိုလို့ရှိရင်အကြံပေးချင်တာကကိုချုမိနေရကိုအရင်ကြည့်ပါသူများချမ်းမလားအစိုးရပန်းနဲ့နေမိလားဆိုတော့အရင်ကြည့်ပါတကယ်လို့သူများချမ်းမဆိုရင် private land မှာဆိုရင်လုံးဝချုလို့မရပါဘူးဒီ land owner တွေကိုအကြောင်းကြားပြီးတော့သူတို့ရဲ့ခွင့်ပြုချက်ရမှဒီလိုမျိုးကိုချိုးလို့ရတယ်ပြီးတော့ဒီအစိုးရလမ်းမှာဆိုလို့ရှိရင်ချိုးလို့ရတယ်အများကြီးတော့ယူတော့လို့မရဘူးညီမွေးတိရစ္ဆာန်တွေမွေးမယ်ဆိုလို့ရှိရင်သူတို့အစားအတွက်ဒီမျိုးအရွက်တွေကိုနည်းနည်းပါယူတော့ပြလို့ရတယ်ပေါ့နော်ဥပဒေနဲ့အရင်ချိုးလို့ရတယ်အခုကျွန်တော်လည်းဒီမှာနည်းနည်းပါယူတော့မယ်အများကြီးရှိတယ်ရန်စားလို့လည်းကောင်းတယ်ဒီလိုမျိုးအညွန့်အစားဖူးတဲ့တူတန်းကတိတယ်ကျနုနုချွချွလေးဘယ်လောက်ထိစားလို့ကောင်းပါလဲတဲ့လားအများကြီးပဲဒါပေမဲ့ကျွန်တော်အများကြီးမယူတော့ဘူးအမေရိကန်နိုင်ငံကဘယ်လောက်ထိကောင်းလဲဆိုလို့ရှိရင်လေသတိဆိုင်ပြီးဖြစ်ဒီမျိုးအညွန့်တွေဖြစ်မျိုးကြောက်တော့ဆိုတာမရှိဘူးဥပဒေရဲ့စီမီစီကအောက်မှာနေရတာဖြစ်တဲ့အရင်ကောင်းတယ်ဒါကြောင့်မလို့ဒီနေ့ဒီအချင်းထိဒီအမေရိကဟာကဘာပေါ်မှာထုတ်ဝမ်းမှအမေးတိုင်းဒီရှိနေတာဖြစ်တယ်ပေါ့နော်ဒီလိုမျိုးချိုးချင်းလို့ရှိရင်ချိုးလို့ရတယ်အများကြီးတော့မယူသွားနဲ့ပေါ့နော်နည်းနည်းပါဆက်ဖို့အတွက်ကိုအိမ်မှာမွေးထားတဲ့ဒေသဆန်လေးတွေကျွေးဖို့အတွက်နည်းနည်းပါယူတော့လို့ရပါတယ်ဆိုတာကိုအနည်းငယ်မျှဝေပေးသွားတာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုကိုကြည့်ရှုပြတဲ့အားလုံးကျေးဇူးတင်ပါတယ်